ဒီနေ့တော့ကျွန်တော် price to performance phone တွေရဲ့ price for premium high end phone တလုံးကို review လုပ်ပြီးမှာဖြစ်ပါတယ်ပြီးကြတဲ့ iPhone 15 Pro ပေါ့နော်အခုချိန်မှာနည်းနည်းတော့ကြာသွားပြီဆိုပေမဲ့ကျွန်တော်ဒါစမ်းကင်သုံးကြည့်နေတာတက်လာနေပါရှိပြီအဲ့တော့ full review အနေနဲ့ပြည့်စုံမယ်လို့လည်းယုံကြည်ပါတယ် ကျွန်တော်အနေနဲ့ 15 Pro ရဲ့ spec တွေဘာတွေတော့ highlight မလုပ်တော့ဘူး စိတ်ဝင်စားတဲ့လူတွေအနေနဲ့ spec တွေအခုချိန်လောက်ဆိုရင်တော်တော်များများသိနေတော့ပြီ iPhone တွေထုံစံအဲ့လောက်ပြောင်းသွားတာလည်းမဟုတ်ဘူး စိတ်ဝင်စားတဲ့လူတွေအနေနဲ့အခုချိန်လောက်ဆိုရင်တော်တော်များများသိပြီးနေလောက်ပြီလို့ထင်ပါတယ် ဒီနေ့ဗီဒီယိုကတော့ကျွန်တော်ဒီကောင်သုံးပတ်တလနီးပါသုံးလာတဲ့ကာလမှာတွေ့ကြုံခံစားလာတဲ့ user experience နဲ့ဒီ phone ပေါ် taste 5 လေးကိုကျွန်တော်အဓိကပြောပေးသွားမယ်အရင်နှစ် 14 pro လိုမျိုးထက်ဘယ်လောက်ထိ accurate ဖြစ်လာလဲပြီးတော့ထူးထူးဆန်းဆန်း 15 pro max ထက်ဘယ်လိုအသာကျလေးရှိနေလဲအဲ့အားလေးတွေကိုကျွန်တော်အသားပေးပြောသွားမှာဖြစ်ပါတယ်ကျွန်တော်တို့ review ကြီးနဲ့ကူညီပေးထားတာတော့ pro AV shop ကပါမိတ်ဆွေတို့အနေနဲ့ brand new ပဲဝယ် second hand ပဲခြားခြားယုံကြည်စိတ်ချစွာနဲ့ဝယ်လို့ရတယ် after sale service လေးလည်းမစိုး တကယ်လို့ဒီလိုမျိုး Pro Max မဟုတ်တဲ့ Pro တွေဆိုတာပိုသေးတဲ့ size နဲ့ overall performance ပိုင်းနဲ့ camera ပိုင်းနဲ့တိတ် compromise မလုပ်ဘဲနဲ့အမြင့်ကင်ရတဲ့ phone တွေပဲဗျာ personally ကျွန်တော်အနေနဲ့ဆိုတော့သူ့ရဲ့ display size နဲ့တင် multimedia ကွန်ဆန်ရေးမှာညာတိတ်အားမရဘူးကိုင်းကတော့တော်တော်လေးကိုပိုကောင်းတယ် Pro Max နဲ့ရှင်အကွာကြီးစတော့ငွေရအခုချိန်အထိတိတိသာသာအားရတာသူ့ရဲ့ hand feeling ဘေးပေါင်တွေကမရှတော့ဘူး အရင် 13 Pro 14 Pro နဲ့ရှင်ဘာမှမဆိုင်တာဗျာ ပြီးတော့ weight လည်း 10% တိကျဆိုရင် 90 gram လောက်ပေါ့သွားတယ်ဗျအဲ့အရာကြီးကကျွန်တော်တို့ day to day usage တွေမှာဘယ်သူအတွက်မှမဆိုသိတာရဲ့ upgrade ပုံမှန်လင်းပြောရရင်တော့ Apple ကသူကိုယ်တိုင်ပြဿနာရှာပြီး သူကိုယ်တိုင်ပြန်ပြီး solution ထုတ်ထားပါတော့ဘာဖြစ်တာကောင်းလာတယ်ဒါပြင်ပြဿနာကဘာလဲပုံမှန်လင်းပြောရရင်ကျွန်တော်အနေနဲ့ဒီ 15 Pro တွေ launch လုပ်တော့က hype အဖြစ်ဆုံးအပိုင်းကိုပြောပါဆိုရင်သူ့ရဲ့ A17 Pro SoC ဗျာ 3 nanometer ဖြစ်သွားတယ်ပြန်မလား generally below ပဲပြောပြော power efficiency ပိုင်းပိုကောင်းလာမယ်အဲ့လိုပဲပေါ့နော် ရေဘူးရကျွန်တော်လူတိုင်း hype ခဲ့တယ်ဒါပေမဲ့တကယ်စမ်းသုံးတဲ့အချိန်မှာဒီကောင်ကတော်လေးကိုပူလွဲထင်မှာပါတယ်ဒါတော့အခုကျွန်တော်တလလောက်သုံးလာတဲ့အချိန်မှာ software update တွေဘာတွေနဲ့မလို့နည်းနည်းပူတက်တာဟောတာစထွက်ထွက်ချင်းတစ်ပတ်နှစ်ပတ်လောက်ကဆိုရင်တော်တော်ကြီးကိုပူတိတာတယ်အဲ့တော့ Apple launch မှာကျွဲပြောက်တော်လိုမျိုး resilient ပဲ console game ကို natively ဒီပုံမှာကစားဖို့ဆိုတာနည်းနည်း marketing gimmick ဆိုတာအထက်မပူဘူးတော့ကျွန်တော်ကတည့်ပြောချင်တယ် Apple ကျွဲပြောက်တော်လိုမျိုး solo တော့ရမယ်ဒါပေမဲ့ မြန်မြန်ဖုန်းကပူချစ်တက်လာတာမျိုးပြဿနာတော့ကြုံကြုံရလိမ့်မယ်။ဘာလို့ဆိုတော့ကျွန်တော်ဒီကောင်ကိုတည်မလား A17 Pro ဘာညာဆိုတော့ဆလာနဲ့ benchmark Antutu တွေတိုင်းနေ။အဲ့မှာတခြားကျွန်တော် sample သမ्या high end flagship phone တွေထက်ဆိုင်တော်တော်လေးကိုပူပူတဲ့ဘက်ကိုရောက်နေဗျာ။ကျွန်တော်အတွေ့အကြုံအရအစိုးဆုံးကတော့ 3D market minute 20 extreme stress test မှာကျွန်တော် 10 မိနစ်တောင်မပြည့်သေးဘူးဖုန်းကြီးကတော်တော်ကြီးပူချစ်တက်လာတာဗျာ။အဲ့နေရာမှာစကားဆက်ဆက်လို့ပြောရင် Apple ကလဲတယ်ဗျာ။ तू एप स्टोर မှာ Antutu benchmark ကအစပေးပြီးတော့တင်ထားတယ်ပေးသုံးတယ်ဒါပေမဲ့ browser တို့ဘလောက်ပဲ benchmark စမ်းစမ်းကျွန်တော်တို့ temperature တွေပါတယ် android တွေကလို့မမြင်ရဘူးတော်တော် policy လောက်ထားမှာပေါ့အဲ့တော့ဘာဖြစ်ပြဗျာကျွန်တော်တို့ phone တွေအများကြီးအဲ့လိုမျိုးတင်မလား heat issue ကိုကင်လာရဲ့လို့ degree တွေကြီးနေကြလို့နေနဲ့တေးကြရဲ့ဘယ်လိုဖြစ်ဖြစ် 48 degree 50 degree 50 degree ဆုံးဆုံးပေါ့ဗျာ 58 degree 52 degree လောက်ထိတော်တော်ပူလာတာပြန်လင်းပြောရင်ကျွန်တော်အနေနဲ့ song ti daw tat ma lou daw ba lo so tot tor yu pu la ro le ti ya ma la ran na tot ran ne apple thong sa ait khu wa le nen ne ro chi chu ya ma la be bo no ba lo so a yin ta khaw 14 pro ri 14 pro max ti ma le a lo myo pu lwe le heat issue shi de da mae ba lo be jnaw lo dab pon ni set yai ni ni video yai ni ni a yan go force close so bi ya ti ya ma la thwat bi yet twa da myo ta cha android flash ni ta sa yin apple ya taim ma phit bu a lo daw phit de pu ni mae bo a lo myo အခုဒီ 15 Pro ကိုခုနက benchmark စမ်းတာတွေ gain ဆော့တာတွေမှာလည်းထုံနေတကောင်ပဲတခုတော့ပြောချင်တာက gain ဆော့တာမျိုးနည်းနည်း casual usage တွေမှာတော့ခုနကလိုအရန်ဆိုးွားတာမျိုးရောမဟုတ်ဘူးပေါ့နော် scientifically ပြောရရင်တော့ဒါကသူ့ SoC ရဲ့ processing power အရန်ကျန်းလို့ပေါ့နော်ပြိုင်ကား engine လို့ဖြစ်နေတာအဲ့တော့အားသာကြာဘာဖြစ်သွားလဲဆိုတော့ဒီကောင်ရဲ့ဒီဓာတ်ပုံ quality video quality ပေါ့ပုံမှန်လင်းပြောရရင်လူများစုရိုက်ဖြစ်တဲ့ point and shoot casual shot တွေမှာအရင် 14 Pro နဲ့မိုးနဲ့မြေတအားကွာတယ်လို့ ခံစားမိကြမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့လိုမျိုး camera ဘိုင်းနဲ့ပတ်သက်ပြီး serious ဖြစ်တဲ့ crazy ဖြစ်တဲ့လူကတော့ဒီကောင်ပုံထွက်တွေတန်းကြည့်လိုက်တာနဲ့ဟို color projection မိုင်းပိုတက်ရလာတာအထူးဖြင့် lighting challenging ဖြစ်တဲ့မှောင်အောင်ပြရမှာမဟုတ်တော့ဟိုအလင်းရောင်တော့သူရှိနေ indoor မှာဒါပေမဲ့အရန်ကိုခက်ခဲတဲ့အနေအထားမျိုးမှာတော်တော်လေးကို handle လုပ်နိုင်လာတယ်ပို့ပြီးတော့လीပြီးတော့အားလုံးသိကြတဲ့အတိုင်းပဲဒီကောင်ရဲ့ main camera နဲ့ရိုက်လိုက်တာနဲ့ဟိုပြီးတာနဲ့ကျွန်တော်တို့ bokeh effect ကိုကြိုက်သလိုပြန်ချိန်လို့ရတာ အဲ့ရတခြား Android phone တွေရဲ့ဥပမာ S23 Ultra ပေါ့လို့ megapixel sensor အကြီးနဲ့တော်တူ high end ဖြစ်နေကောင်တွေမှာ main camera မှာ optical effect auto win နဲ့ဆိုပေမဲ့တာမန်လူများစုတွေအကြောက်တော့အခု Apple ရဲ့လုပ်တဲ့ approach ကအများကြီးပိုကောင်းတယ်
camera ဘိုင်းနဲ့ပတ်သက်ပြီးတော့အရင်ပြန်မလား crazy ဖြစ်တဲ့ enthusiast တွေတောင်မှဒီကောင်အများကြီးပို convenient ဖြစ်တယ်ဆိုပြီးတော့ဖြစ်တယ်အဲ့ဒါကိုတော့တန်းဆက်ပါအဲ့တော့ဗျာ iPhone photography ဘိုင်းနဲ့ပတ်သက်ရင်ကျွန်တော်တခွန်းနဲ့ခြုံပြောရရင် improvement တော့ဖြစ်တယ်ဒါပေမဲ့ tamen tech ကိုစိတ်ဝင်စားတဲ့ normal user တွေဆိုလို့ရှိရင်အရင်ကြီးတိတာကျွန်မတိတာမယ်ရိုက်တဲ့ scene ပေါ်မူတည်ပြီးတော့တချို့ပုံတွေတော့တိတာတယ်ဗောနော်အဲ့တော့ accurate ဖြစ်လားဆိုဖြစ်တယ်တိတ်မတိတာတာဗောဒီနေရာမှာတခုတော့ disclaim လုပ်ချင်တာဒါကျွန်တော်ရဲ့ expectation နည်းနည်းမြင့်နေအောင်လဲပါလိမ့်မယ်3 nanometer SoC ဖြစ်သွားတယ်တင်မလား Apple ကလည်းကြွယ်ပြရတယ်ဗျာ lens upgrade ကအဲ့လောက်မတိတာဘူးဆိုရင်တော့ Apple ပြောင်းလိုက်တဲ့ logic အရင်လို12 megapixel မဟုတ်တော့ဘူး24 megapixel အထိ default crop လောက်တာဆိုတော့ဘာပဲပြောဒီ detail တွေပိုကောင်းတယ်အဲ့ကြောင့်ပြောတာပုံများစုမှာဘလို့ပဲဖြစ်ဖြစ်မတိတာဘူးဆိုရင်တော့ဗျာတချို့လူတွေကတော့တိတာတယ်အဲ့တော့ပြောတတ်ဘူးပေါ့နော်အဲ့လိုကြည့်လိုက်တော့လေသူ့ရဲ့ camera upgrade ကတိတာတယ်လို့ပြောရင်ပုံမှန်လိမ့်မယ်ကျွန်တော်တို့ဘာရဲ့24 megapixel နဲ့ဒီတင်းနှစ်ဆပါ။အဲ့ဒါကြောင့်လေခုနကကျွန်တော်ပြောခဲ့တယ်လို့ lighting by handling လောက်တာတွေပါတယ်။အရင်တော့ဆိုရင်ကျွန်တော်တို့ noise ထားတယ်လို့ပြင်မလား။အဲ့လို quality reduce ဖြစ်သွားတဲ့နေရာတွေမှာဒီကောင်ကနည်းနည်းပိုတက်တာပါတယ်။အဲ့တော့ mic တလူတော့ပြောလို့ရတယ်ပေါ့နော်။ကျွန်တော်တို့ကြာတော့ tech reviewer တယောက်အနေနဲ့တခြား android တွေရဲ့ high end flagship တွေလည်းစမ်းသုံးဖြစ်တာဆိုတော့လေအာ camera ဘိုင်းနဲ့ပတ်သက်ရင်ဒီ depth on photography ဘိုင်းရော iPhone is the best ဆိုတာမျိုးကျွန်တော်အနေနဲ့ဆိုရင်တော့အခုချိန်ဒီတိတ်မဖြစ်မိဘူးပိုကြိုက်တဲ့တချို့ဟာရှိတယ်။သို့တော့ whatsoever 4K video quality ဘိုင်းနဲ့ပတ်သက်ရင်တော့ကျွန်တော် iPhone ကြီး god ပဲလို့ပြောချင်တယ်။ဥပမာ Sony လို CR ကြီးတွေက manual ဘိုင်းရရင်ကောင်းတယ်ဆိုပေမဲ့တာမဲလူများစုဗျာကျွန်တော်တို့တော့မှ point and shoot casual ရိုက်ရတာကိုပိုကြိုက်တယ်ဗျာဖုန်းနဲ့လေကင်မရာမှမဟုတ်တာပြီးတော့ social media ပေါ်တန်းတင်လိုက်လို့ရအောင်မျိုးပြောရရင်ဒီလိုမျိုးနောက်ဆုံးမော်ဒယ်မဟုတ်တဲ့13 Pro 14 Pro လို့က quality ကိုတော့မှတော်ရုံတိုင်ရုံ Android phone တွေအထက်ပို့ပေါ်ကြတယ်။အဲ့လိုဖြစ်ရတဲ့အကြောင်းရင်းက Android တွေက quality ပြက်မလား weak နေတာမဟုတ်ဘူး။ဒါပေမဲ့သူတို့ရဲ့ဒီ HDR auto tuning လောက်တာတွေဒီတခါတဲ့ processing ပေါ့နော် edit လုပ်လိုက်တဲ့ဟာတွေက iPhone လောက်မတက်ရတာ။ Lighting ကောင်းရင်တော့လုံးဝရှင်လို့ရတယ်။ဥပမာ S23 Ultra ပေါ့ဆိုရင်ကျွန်တော် iPhone ကထက်တော့ပိုကြိုက်တယ်။ဒီကောင်တော့မဟုတ်ဘူး14 Pro Max တို့ပေါင်းနဲ့ရှင်ပြောတာ။ဒီလိုမျိုး mobile videography ဘိုင်းနဲ့ပတ်သက်ရင် iPhone ကိုဆရာကြစီရနှစ်ချက်ရှိရ။အဓိက stabilization အရန်ကောင်းလာရဲ့အေးခုနကျွန်တော်ပြောခဲ့ HDR handling လောက်တယ်ဆိုတာဗျာဟို lighting တားနေဝါး low light တည်မလားအရင်မှောင်ရင်တော့မရဘူးပေါ့ဒါပေမဲ့အတက်နိုင်ဆုံးမှောင်တဲ့အနေထားတွေပြီးတော့ဟိုနေလေကောင်နေဘူးကျဲတောက်တည်မလား sun brand တားဖြစ်တဲ့ lighting တားပြင်းသွားတဲ့နေရာမျိုးတွေအဲ့လိုနေရာမျိုးမှာ iPhone ကရိုက်တဲ့ video တွေကတိတ်ပြီးတော့ quality ကျသွားတာမျိုးအဲ့လိုတည်မလားတမျိုးကြီးဖြစ်သွားတာမျိုးတွေတော်တော်နေတယ်ပြောချင်တာ consistent လုံးဝဖြစ်တယ်ပြီးတော့ video ရိုက်နေတဲ့ ultra wide lens ပြောင်းလိုက်တာတို့2x 3x zoom lens ပြောင်းလိုက်တာတို့တော်တော်ကြီး smooth ဖြစ်တယ်ပိုကျန်းသွားစေတာဒီခေါက် 15 Pro တွေ Pro Max တွေမှာအဲ့ Apple ProRes ကို 4K 60fps ရလာတာဒါကပြောရရင်အခုလက်ရှိ mobile videography format တွေထဲမှာတော်တော်လေးကိုအကောင်းဆုံးနေထဲပါတယ်မိတ်ဆွေ scale ရှင်ရှိသလို iPhone နဲ့တင်မှာ PC ဗျာအလုံးလုံး lighting rig လောက်ပဲလိုတော့မယ်သူ့မှာအားနေချက်ဆိုလို့ memory တအားကျိတ်တာဗျာဘယ်လောက်မှမရတဲ့ဒီ memory ကို gig ကိုရာနေချီကုန်တာအဲ့တော့ Apple ရဲ့ဒီ ProRes 4K 60fps ကိုဖုန်းနဲ့ထည့်ပေးမရဘူး။ရိုက်ချင်ရင်မိတ်ဆွေ external SSD တလုံး Apple ကိုတက်ထားပြီးတော့ဟိုထဲမှာသွား save တယ်။ဒါကတကယ်တန်ဆက်ကျွန်တော် personally ကြိုက်တဲ့တန်နေရ။ဟုတ်တယ်လေကျွန်တော်တို့ဖုန်းတွေမှာဘလောက်ပဲ memory 512ပဲဖြစ်ဖြစ်ဗျာ။အဲ့လိုတကယ်အကျမ်းပိတ် video ကြီးရိုက်မယ်ဆိုရင် memory ကဘယ်တော့မှမလောက်ဘူး။အဲ့ကြောင့်လဲ creator တွေဒီ iPhone နဲ့တေးချာရိုက်တဲ့ဘာလို့မဆို 1TB version ကြီးဝယ်ကြတာကျွန်တော်တို့ဒီမှာကတော့ကျွဲခြင်းလို့ဝယ်တာရှိရင်ရှိမှာပေါ့။ဒီတစ်ခေါက်ဒီလိုမျိုး Pro iPhone တွေမှာအဲ့အားသာချက်ရသွားတာ Type C ပေါ်ပြောင်းလိုက်လို့ပြောင်းတင်တာကြာပြီပြောရင်တောက်လျှောက် Apple ချင်းသိခဲ့တဲ့တန်နီယာဗျာ Fine Transfer Speed ကဘာမှမဆိုင်ဘူးအရင် Lightning Port တွေက480 MB per second ကိုကျွန်တော်ဒီ Type C ပြောင်းလိုက်တာ 10 GB per second ဖြစ်သွားတယ်ပုံမှန်ဆိုတော့ Transfer Speed ကကျွန်တော်တို့ Creator မဟုတ်လို့ရှိရင်တိတ်မလိုပါဘူးဆိုထင်ကြရှိပေမဲ့မဟုတ်ဘူးမိတ်ဆွေကျွန်တော်တို့ 4K Monitor တွေမျိုးတကယ် High End Monitor တွေ TV နဲ့ချိတ်သုံးမယ်ဆိုရင်ဒီလိုမျိုး speech ရှိမှာကိုအဆင်ပြေပါ။တော့မဟုတ်ဆိုရင်သုံးလို့ရတယ်ဆိုရင်တော့ထင်းချင်းနဲ့ဘလို့မှပြက်မလား။ရုပ်ပေါက်တွေဗျာ။အခုဒီကောင်ကတော့ကျွန်တော်ရဲ့ 4K monitor နဲ့ချိတ်သုံးတာ share ပဲ။အရင်နှစ် 14 Pro တွေခေတ်က Apple Type C လည်းမပြောင်းတော့သူရဲ့ဒီ SoC မှာအစားဘာမှအဲ့ဒီဘိုင်း upgrade မလုပ်တာဘူး။ဒါ ਉਹ ပဲဒီနှစ်မှာ YoYo 15 နဲ့ Plus တွေမှာပြန်သုံးတော့ဗျာ။ကျွန်တော်တို့က Apple Type C ထည့်ပေးလဲဘလို့မှ full speed မရတာ။နောက်နှစ် model ကြရင်တော့အဲ့လိုမျိုး Pro မဟုတ်တဲ့ iPhone တွေအစားအဲ့လို speed ဖြစ်သွားမယ်လို့တော့မျှော်လင့်တယ်။မဟုတ်ရင်တော့မိတ်ဆွေတို့ CC has နဲ့ဂျင်းဆက်ထည့်နေလို့ပဲနောက်တစ်ခုဒီဖုန်းမှာအားရတာသူ့ရဲ့ battery life ပေါ့နော်အစကကျွန်တော်ဖုန်းတအားပူတော့ battery တအားဆင်းမယ်ဆိုရင်စိတ်ပူခဲ့တယ်အစောပိုင်းတော့ဆင်းနေဗျ14နေနဲ့ရှင်အနည်းဆုံးတော့အားပူမခံနိုင်တဲ့နေ blink စရာဖြစ်ပြီး3 nanometer လေးကိုကောင်လေးက4လေးဒါပေမဲ့ iOS update တွေလုပ်ပြီးမှအဲ့ဟာလေးကနည်းနည်းလေးပူတတ်တာသွားတယ် Apple ထုံးစံတိုင်း optimization ကောင်းတယ်လေ
နောက်လည်းဒီထက်ပိုပိုပြီး accurate ဖြစ်လာနိုင်ခြင်းရှိတယ်။တခုနဲ့ပြောရရင်တော့အရင်အားအကြမ်းပတန်းခံလွန်းလာမျိုးမဟုတ်ပေမဲ့မိတ်ဆွေအားနည်းတယ်ဆိုရယ်ခံစားချက်မျိုးဒီလိုဖုန်းသေးသေးလေးတစ်လုံးအနေနဲ့တိတ်မဖြစ်စေဘူး။ပြောရရင်ရိုးရိုး iPhone 15နေထက်ဆိုင်တော့ပိုခံတယ်လို့မျိုးခံစားမိတယ်။ speaker quality ဘိုင်းနဲ့ပတ်သက်ရင်လည်း iPhone တွေထုံးစံတန်ထွက်တော်တော်လေးကောင်းတယ်။ဒီလိုမျိုးဖုန်းသေးသေးလေးမလို့ဆိုပြီးတော့သိရမလား။မထင်အောင်ကျဲပြီးတော့တော်တော်လေးကြည်ရယ် promise တွေတော့မမှီတာပဲရှိရယ်ပေါ့နော်ကျွန်တော်သူ့ရဲ့အတန်ထွက်နမူနာလေးနည်းနည်းဖွင့်ပြပေးမယ်မိတ်ဆွေတို့အနေနဲ့နေချက်တွေပိုင်းနဲ့နားထောင်ရင်တော့တကယ့်နီးပါးကြားရမယ်ပေါ့နော်အတန်ဒီလိုမျိုး compact size phone တစ်လုံးအနေနဲ့ဘလို့မှတိုးတယ်လို့မခံစားရဘူးအတန်လည်းတော်တော်ကျယ်တော်တော်ကြည်တယ်ပေါ့နော်ဒါကြတော့ဒီလိုမျိုး high end flagship phone တွေရဲ့မပါမဖြစ်ပေါ့လေဒီတစ်ခေါက် 15 Pro မှာထူးထူးဆန်းဆန်း 15 Pro Max တဲ့အားသာချက်လို့ဖြစ်နေတဲ့တနေရာရှိတယ်အဲ့ဒါသူ့ရဲ့ 3x optical lens ပေါ့နော် 15 Pro Max မှာ 5x အထိ upgrade လုပ်ပေးလိုက်တယ်မိုက်တယ်ပေါ့နော်တကယ်တော့အဲ့ 15 Pro Max ရဲ့ 5x telezone lens ကကျွန်တော်ကင်မရာမှာ 120mm lens တွေရိုက်တယ်လို့ taste မျိုးရတယ်ဗျာကောင်းတယ်ဒါပေမဲ့နည်းနည်း short ရှိသွားတာလူပုံ portrait ဘိုကေးရိုက်ချက်တွေပေါ့ဥပမာကျွန်တော်တို့မျိုးအဲ့ optical lens အတိအကျ 3x ဆို 3x 5x ဆို 5x နဲ့ quality ကိုလုံးဝမကျပါနဲ့အဲ့လို portrait ကိုအကောင်းဆုံးရိုက်ချင်တဲ့လူတွေအတွက်ကြတော့ 5x နဲ့သွားရိုက်မယ် 5x ဆိုတာတော်တော်ကြီးကိုကတ်သွားတာဗျာကျွန်တော်တို့ဒီလို 3x တွေတောင်ရိုက်တဲ့လူတွေသိနေမယ်တော်တော်ခွာရိုက်ရတာဗျာ portrait လူရိုက်ဖို့အဲ့တော့ indoor အခန်းခက်ချင်းချင်းဆိုင်ချင်းချင်းလေးမှာဆိုဘရိုတို့ဘလုံးမရိုက်ဖို့မရတော့အနည်းဆုံးတော့ဘရို hybrid 3 ရေ 4 ရေကိုကျွန်မပြန်ဆင်းရရမယ်အဲ့လိုအနေထားရတဲ့ဒီ15 Pro ကအားသာချက်လိုပြန်ဖြစ်သွားတယ်ဒါပေမဲ့မိတ်ဆွေကအဲ့လူပုံ portrait ရိုက်တာကြီးအကောင်းဆုံးလို့ချင်တယ်ဆိုရင်တော့ခုန15 Pro Max ကပိုကောင်းလိုက်မယ်သူ့ရဲ့ 5x lens ကြောင့်ကျွန်တော်တို့ခုလက်ရှိအချိန်ထိ iPhone တစ်လုံးပေါ်ကအကောင်းဆုံး bokeh portrait shot ရမှာဒါပေမဲ့ international က creator တွေကအစားအဲ့ 5x ဖြစ်သွားတာကိုနည်းနည်းမကြိုက်တဲ့လူတွေကလည်းရှိရခါကြတော့ Apple အနေနဲ့နောက်နှစ်ဘယ်လိုလုပ်မလဲတော့မသိဘူးတကယ်လို့မိတ်ဆွေကအဲ့လိုမျိုးရှုပ်ရှုပ်ရှက်ရှက် Apple ProRes တွေSSD တန်းလိုင်းတွေနဲ့မရိုက်ချင်ဘူးဆိုရင်တော့မှသူ့ရဲ့ default ဗျာကျွန်တော်တို့ထုံးစံတိုင်း 4K 30fps တွေ 4K 60fps တွေမစိုးဘူးအဲ့မှာ HDR mode တွေပဲ on ရိုက်ရမယ်ကျွန်တော်တို့ temp quality တွေပဲရိုက်လိုက်မယ်ဆိုလို့ရှိရင်တော်တော်လေးကိုမိုက်တယ်အလင်းရောင်သာကောင်းကောင်းရနိုင်မယ်ဆိုကျွန်တော်တို့ main lens ထက်ဆိုင် ultra wide နဲ့ရိုက်တာတော့အများကြီးပိုကောင်းသွားတယ်သူက ultra wide တွေရဲ့ထုံးစံနည်းနည်း quality ကျတာကို Apple က processing ပို့ပြီးတော့ထည့်ပေးလိုက်တယ်ဒီကြော်တော့ကျွန်တော်တို့အတွက် iPhone ကနေရာတော်တော်များများမှာကျွန်တော် taste မဟုတ်ဘူးဆိုပေမဲ့အဲ့ဒီ video ဘိုင်းနဲ့ပတ်သက်ရင်တော့ iPhone ကိုအကြိုက်ဆုံးပဲနောက်ဆုံးတစ်ခုအနေနဲ့15 Pro Pro Max တွေဝယ်မယ်ဆိုရင်ဒီလိုမျိုး natural titanium color လေးကိုတော့ကျွန်တော်ပို့ပြီးတော့ recommend ပေးချင်တယ်ဘလောက်ပဲမိတ်ဆွေ neck ပြားတွေအနက်တွေကြိုက်တယ်ပဲပြောပြောအရင် stainless steel ရဲ့လောက်ဒီ titanium ဆိုတာ color ကုန်တင်လောက်လာတာမလွယ်ဘူးဗျာ Apple ရဲ့လို့မှမဟုတ်ဘူးဘသူလောက်လို့ပေါ့နော်ကုန်ကြစိတ်ပို့များမယ် Apple လည်းအဲ့ဒါကြီးအားမဆိုင်တော့ဘူးအဲ့တော့တခြားအရာဝယ်မယ်ဆိုရင်မိတ်ဆွေနည်းနည်းပွန်းတာဆင်းအဆင်းရထားလို့ရှိရင်အဲ့တော့တခြားအရောင်အဲ့တော့တခြားအရောင်ဝယ်မယ်ဆိုတော့မိတ်ဆွေအပွန်ဆင်းကပိုလွယ်လွယ်ဖြစ်မှာကိုကအာကေဆန်ဆန်ကိုင်းဘာမှမဖြစ်ဆိုမဲ့တကယ်လို့ကိုကနှစ်ရှည်ကိုင်းမယ် resale value လည်းကောင်းကျင်တယ်ဖုန်းလည်းတင်မှာအဲ့လိုတန်းတန်းမြန်မြန်နဲ့သွားကျင်တယ်ဆိုတော့ဒီအရောင်လေးကအဆင်ပြေဆုံးပဲဖြစ်လိမ့်မယ်ဟိုအရောင်တွေသွားဝယ်လည်းအဆင်ဖြစ်လာရင်အောက်ကဒီအရောင်ပေါ်လာမှာအဲ့တော့ကျွန်တော်အနေနဲ့ conclusion ချရမှာဆိုရင်ဒီဖုန်းက accurate အထိုက်ရောက်တော့ဖြစ်တယ် accurate တော်တော်များများကကျွန်တော်တို့ day to day usage မှာပို့ပြီးတော့တက်တောင့်တက်တာဖြစ်လာစေပို့ပြီးတော့အသုံးဝင်လာစေတဲ့နေရာမျိုးတွေဗျာပြဿနာအနေနဲ့ကျွန်တော်ပြောခဲ့သလိုနည်းနည်းတော့ပူလွယ်တဲ့ vibe ရှိတယ်။နောက်ပိုင်း update တွေနဲ့ပူပူကောင်းလာရင်တော့မပြောတတ်ဘူးပေါ့နော်။အခုလက်ရှိအချိန်တွေကတော့ဒီဖုန်းကိုမိတ်ဆွေတို့ဝယ်မယ်ဆိုရင် battery pro max လောက်မကောင်းတာအပြင်အဲ့ heat issue တာမယ် control ဘိုင်းမှာလည်း pro max လောက်ကောင်းမယ်လို့ဖြစ်နေမှာမဟုတ်ဘူး။အဲ့တော့ heavy user တွေအထူးဖြင့်သူ့ရဲ့ A17 Pro SoC ရဲ့ performance ကိုလုံးဝ maximum နှိမ့်ထုတ်ပြီးတော့အပြည့်အဝအသုံးချခြင်းလားဆိုရင် external cooling fan ကောင်းကောင်းလေးတစ်လုံးတော့ရှိရင်ပိုကောင်းတယ်။outdoor မှာ video တွေအကြာကြီးရိုက်တာမျိုးပဲဖြစ်ဖြစ်ပေါ့ရိုက်လို့မရတော့မဟုတ်ဘူးဗျာဒါပေမဲ့ကို့ phone ကြီးက flagship high end ဖြစ်နေပြီးတော့အဲ့လိုကြီးပူလွယ်နေပူကျင့်နေဆိုတာကြီးကဘလို့မှ premium standard လို့မခံစားဘူးအဲ့လိုနေရာတွေအတွက်တော့ pro max ကအနည်းငယ်များပိုတတ်တာပဲအဲ့တော့မိတ်ဆွေတို့ဆိုရင်ရောဒီ phone ကိုဘယ်လိုသဘောရလဲကျွန်တော်ねအမြင်မတူတာရှိရင်ပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ပြောဖို့ကြံသွားတဲ့အချက်တွေထောက်ပြကြံတာပဲဖြစ်ဖြစ်အောက်မှာလွတ်လွတ်လပ်လပ်ရေးသားတော့ရပါတယ်အားလုံးဝဲခံပါတကယ်လို့ဒီ video လေးသဘောကျရဆိုလို့ရှိရင် like and share လုပ်ပြီးတော့ကျွန်တော်တို့ support လုပ်လို့ရပါတယ်လိုရမယ်ထင်တဲ့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေကိုလည်း mention ခေါ်ခဲ့လို့ရပါတယ်။ဝယ်ဖို့စဉ်းစားနေတဲ့ကိုယ့်မိတ်ဆွေတငယ်ချင်းတွေရှင်လည်း comment မှာ mention ခေါ်ခဲ့လို့ရပါတယ်။ကျွန်တော်ကတော့ဖုန်းကျော်သူဖြစ်ပါတယ်။ဗီဒီယိုအဆုံးထိကြည့်ပေးသူအားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုကြရင်ပြန်ဆုံမယ်။